ပြည်ထောင်များလုံးမဲမင်္ဂလာပါခင်ဗျာရန်ကုန်မြဝင်းကျဲစီစဉ်ရနေကြိုးစားလိုက်ပါတယ်အခုကျွန်တော်ရောက်ရှိနေနေရတော့ရန်ကုန်ပြည်သူစေယုံကြီးအမျိုးသားသွေးဌာနမှာကျင်းပပြုလုပ်တဲ့စုပေါင်းသွေးလှူဒါန်ပွဲကိုပဲဖြစ်ပါတယ်ခင်ဗျာဒီစုပေါင်းသွေးလှူဒါန်ပွဲကိုတော့ Peace Myanmar Group Company Limited PMG မှငြိမ်းချမ်းမြန်မာလူမှုအကျိုးပြုအဖွဲ့ရဲ့ဘဝတစ်ခုကဲတင်ဖို့သွေးလှူဒါန်ကြဆုအစီအစဉ်ကနေဝန်ထမ်းအင်အား250ကျော်နဲ့လာရောက်ပြုလုပ်ခြင်းပဲဖြစ်ပါတယ်ပြည်ထောင်များခင်ဗျာသွေးသည်အသက်သည်သွေးဆိုတဲ့အတိုင်းသွေးဆိုတာလူတစ်ယောက်အတွက်အလွန်အရေးကြီးတဲ့အရာတစ်ခုပဲဖြစ်ပါတယ်အခုဆိုရင် Peace Myanmar Group Company Limited ကနေဝန်မြတ်လာတဲ့သွေးလှူဒါန်ပွဲအခမ်းအနားကိုအထမအကြိမ်မြောက်ဖြင့်ကျင်းပပြုလုပ်တော့မှာပါပြည်ထောင်များတို့ဒီသွေးလှူဒါန်ပွဲအခမ်းအနားနဲ့ပတ်သက်ပြီးပြည်ပြည်စုံစုံသိရှိစေဖို့အတွက်ရည်ရွယ်တင်ဆက်ပေးသွားမှာပါဆက်လက်ရှိစွာအားပေးကြပါဦးခင်ဗျာပြည်ထောင်စုမြန်မာဒီနေ့ကျင်းပပြုလုပ်တဲ့ခမ်းနားကတော့ Peace Myanmar Group PMG Company Limited ရဲ့ငြိမ်းချမ်းမြန်မာလူမှုအကျိုးပြုအဖွဲ့မှပြုလုပ်တဲ့စူပေါင်းသွေးလှူဒါန်ပွဲခမ်းနားပဲဖြစ်ပါတယ်။ခမ်းနားကို Peace Myanmar Group Company Limited ရဲ့ CEO ဦးထွန်းလင်းနဲ့တကွာအဖွဲ့သူအဖွဲ့သား250ကျော်နဲ့ပြုလုပ်ခဲ့တာပဲဖြစ်ပါတယ်။သွေးလှူမဲ့ခမ်းမဆောင်အတွင်းမှာတော့အလှူရှင်များဟာသွေးလှူရန်အတွက်လိုအပ်တဲ့ကိုယ်ရည်အချက်လက်စာရွက်စာတမ်းများကိုဖြည့်ခြင်းဆောင်ဝင်များမှသွေးလှူရှင်များအားသွေးပေါင်ချိန်ပြီးသွေးမျိုးစာခွဲခြင်းနဲ့သွေးလှူဒါန်မှုတင်မတင်ကိုစစ်ဆေးပေးပါတယ်။ဒီနေ့ပြုလုပ်တဲ့သွေးလှူဒါန်ပွဲခမ်းနားနဲ့ပတ်သက်ပြီး Peace Myanmar Group Company Limited မှအတာဝန်ရှိသူတဦးကအခုလိုပဲပြောကြားခဲ့ပါတယ်။ပထမဆုံးအနေနဲ့ကျွန်တော်နာမည်တေဆောင်ပါ။ကိုလက်ရှိ Peace Myanmar Group Company Limited မှာတော့ Public Relations Manager အနေနဲ့လက်ရှိတာဝန်ထမ်းဆောင်လည်းရှိပါတယ်။အခုဒီနေ့ကျွန်တော်တို့ငြိမ်းချမ်းမြန်မာလူမှုအကျိုးပြုလုပ်ငန်းကိုကျွန်တော်2014ခုနှစ်ခရီးကစတင်ပြီးတည်ထောင်ခဲ့ပြီးတော့လူအကျိုးပြုတဘာဝပတ်ဝန်းကျင်အကျိုးပြုလုပ်ငန်းစဉ်တွေကိုအစဉ်တစိုက်ဆောင်ရွက်လည်းရှိပါတယ်ခင်ဗျာဒီနေ့သွေးလှူဒါန်ပွဲကတော့ကျွန်တော်အကြံပြုအဖြစ်ရှစ်ကြိမ်မြောက်ပါအဓိကတော့ကျွန်တော်ဒီအမျိုးသားသွေးဌာနနဲ့ပဲပူးပေါင်းဆောင်ရွက်ပြီးတော့ကျွန်တော်တို့သွေးလှူဒါန်လက်လုပ်ငန်းစဉ်တွေလုပ်ပါတယ်ဒါအပြင်ကျွန်တော်တို့မှာရုံးခွဲတွေအများကြီးရှိပါတယ်ဟိုတောင်ကြီးတို့မန္တလေးတို့အဲ့ဒေသတွေမှာလည်းသူတို့နဲ့သက်ဆိုင်ရာဒေသအမျိုးသားသွေးလှူပန်တွေနဲ့ကျွန်တော်တို့တရားချိတ်ဆက်ပြီးတော့လှူဒါန်လည်းရှိပါတယ်ခင်ဗျာကျွန်တော်တို့ Peace Myanmar Group Company Limited ကနေပြီးတော့လည်းရခိုင်ဒီငြိမ်းချမ်းမြန်မာဆိုတဲ့ဟိုအသင်းအဖွဲ့တစ်ခုမရှိခင်စင်မှာကကျွန်တော်တို့လူမှုအကျိုးပြုလုပ်ငန်းတွေမှာတက်ဆွမ်းသမျှပါဝင်ဆောင်ရွက်ခဲ့ပါတယ်2014ခုမှာတော့ကျွန်တော်ဒီငြိမ်းချမ်းမြန်မာလေးကိုစတင်တည်ထောင်ပါတယ်ရည်ရွယ်ချက်အနေနဲ့တော့ကျွန်တော်တို့လူသားအကျိုးပြုလုပ်ငန်းစဉ်တွေရေပြီးရခါကျတော့ကျွန်တော်တို့တဘာဝပတ်ဝန်းကျင်အကျိုးပြုလုပ်ငန်းစဉ်တွေမှာတက်ဆွမ်းသလောက်ပူးပေါင်းပါဝင်ဆောင်ရွက်ဖို့ကျွန်တော်တို့ရည်ရွယ်ပါတယ်ခင်ဗျသွေးလူဒန်းတဲ့လုပ်ငန်းစဉ်အပြင်ကျွန်တော်တို့ဘက်ကနေပြီးတော့မီးဘေးရေဘေးတွေမှာလည်းတက်ဆွမ်းသလောက်အားလုံးပါဝင်ဆောင်ရွက်ခဲ့တယ်လို့အခုနောက်ဆုံးကျွန်တော်တို့ဒီဟိုပကံဖျားတွေကိုပျော်ဖြည့်စီရင်းခဲ့တဲ့မှာတွေမှာလည်းကျွန်တော်ပူပေါင်းပါဝင်ဆောင်ရွက်ခဲ့ရပါတယ်လို့အားဖြင့်တော့၎င်းကျွန်တော်တို့ဘက်ကနေပြီးတော့ထိုက်တင်လျောက်ပတ်တဲ့တူတန်းချင်းမျိုးတို့၎င်းပါဝင်ဆောင်ရွက်ခဲ့ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ပရာဟိတလုပ်ငန်းစဉ်ဆိုတဲ့သဘောတရားကတော့အဓိကကျွန်တော်တို့ကုမ္ပဏီကနေပြီးတော့လည်း message လေးတွေပေးပါတယ်ပရာဟိတလုပ်ငန်းလှုပ်ဆောင်ရခြင်းရဲ့ရည်ရွယ်ချက်တွေအကျိုးခံစားချက်လေးတွေကိုကျွန်တော်တို့ဘုဒ္ဓတရားလည်းမျှဝေပေးပါတယ်ထို့အတူပဲကျွန်တော်တို့လူသားတိုင်းကိုလည်းဒီလိုပရာဟိတစိတ်တက်ကလေးတွေဝေဖန်နိုင်အောင်လို့ကျွန်တော်တို့ဖန်တီးပေးပါတယ်ခင်ဗျအဲ့ဒီကတော့ကျွန်တော်တို့ကုမ္ပဏီရဲ့ရည်ရွယ်ချက်ပါတူတူတယောက်ချင်းစီကနေပြီးပူးပေါင်းပါဝင်ဆောင်ရွက်လာအောင်လဲကျွန်တော်တို့ကလှုံ့ဆော်ကြရရှိပါတယ်ပြည်နာမှာတော့တာဝန်ခံသူနာပြုဝန်ထမ်းများကအသွေးစစ်ဆေးပြီးသွေးလူရှင်များကိုသွေးဖောက်ခြင်းလုပ်ငန်းစတင်ခဲ့ပါတယ်ပြည်ထောင်စုခင်ဗျာသွေးမှာအဓိကသွေးရုပ်စုအမျိုးအစား၄မျိုးရှိပြီးအရာတွေကတော့ A B A B O လို့ပဲဖြစ်ပါတယ်သွေးမျိုးစားတိုင်းမှာလည်းသွေးပြူဦးသွေးနီဦးသွေးဦးမှာနဲ့သွေးရည်ကြည်ဆိုပြီးအဓိက၄မျိုးပေါင်းစပ်ပါဝင်ပါတယ်သွေးဟာလူခန္ဓာကိုယ်ရဲ့900ခန့်နှုန်းနီးပါးရှိပြီးအောက်ဆီဂျင်နဲ့အာဟာရဓာတ်တွေကိုသယ်ဆောင်ပေးပါတယ်ဒါအပြင်ကာဗွန်နိုင်အောက်ဆိုက်နဲ့အညစ်အကြေးဓာတ်များကိုစွန့်ထုတ်ဖျက်ဆီးစေဖို့အတွက်အဆုတ်ကြောက်ကန့်နဲ့အသေးတွေစီကိုသယ်ဆောင်ပေးတဲ့အတွက်လူတစ်ယောက်အသက်ရှင်ရပ်တည်နိုင်မှုအတွက်အလွန်အရေးပါတဲ့အရာတစ်ခုဖြစ်နေရတာပဲဖြစ်ပါတယ်ဒီနေ့သွေးလှူဒါန်ပွဲမှာပါဝင်လှူဒါန်ခဲ့သူတဦးရဲ့ဝမ်းသာပီတိစကားသံများကိုလည်းအခုလိုပဲကြားသိခဲ့ရပါတယ်ကျွန်တော်တို့ PMG company ကနေပြီးတော့ဟိုဥဆောင်ပြီးတော့ငင်းညံ့မြန်မာဆိုတော့လူမှုရေးပရတိတအသင်းလေးတောင်းထားတယ်။အဲ့ရဲ့လူတောင်းထားပြီးတော့ကျွန်တော်တို့အနေနဲ့အဲ့ရမှာရှိတဲ့လူရေးပေးလေးပေးအစလှူဒန်းနေတယ်။နောက်အခုကလေးလာတဲ့ချိန်အပတ်စဉ်သွေးလှူဒန်းမှာကျွန်တော်လည်းဒဒဒအားအနေနဲ့သူများလှူတာကိုလည်းပံ့ပိုးရင်ကိုယ်ကိုယ်တိုင်နဲ့လှူခြင်းနဲ့ဆန္ဒရှိရင်လည်းပေါ့ဘုံပါဝင်ဖြစ်သွားတာပါ။ကျွန်တော်တို့ဒါဟိုပြောကျွန်တော်တို့လူဆိုတာပေါ့နော်။
တဦးတယောက်တည်းကနေပြီးတော့နေလို့ထိုင်လို့မရတဲ့အခါအပေါင်းနဲ့အသေးနဲ့အတိုင်းနဲ့ဝမ်းနဲ့နေရဆိုတော့အခါကျတော့ကျွန်တော်တို့ဘာသာရေးအရာဘာသာမဟုတ်တဲ့ဘာသာဝင်မဟုတ်တဲ့လူရောလူတဦးတယောက်အခက်အခဲဖြစ်လာတဲ့ဒုက္ခဖြစ်လာတဲ့ဝိုင်းဝန်းပန့်မိုးရမယ်ဆိုတဲ့လူယဉ်ကျေးမှုလူအသိတရားအရာပေါ့နော်လုံတဲ့တယ်လူယူဆလို့ပါဝင်ဖြစ်သွားတာပေါ့ကျွန်တော်တို့အရင်တုန်းကဆိုရင်ကျွန်တော်တို့စိတ်ရှိတယ်လူချင်းတယ်ဒါပေမဲ့ကျွန်တော်တို့ဥဆောင်ပေးမယ်ဒီလူလူဖြစ်သွားအောင်ပံမိုးပြီးအခုလိုငင်းငင်းမြန်မာလိုအဖွဲမျိုးမရှိတဲ့အခါကျတော့မလူပြစ်ဘူးဒါပေမဲ့အခုလိုဟိုရင်စိတ်ရှိနေတော်လဲပဲမလူပြစ်အခုဒီလိုမျိုးအသက်အဖွဲနဲ့အစည်းနဲ့တည်တည်ချာတည်တည်သက်သက်လှုပ်ပေးလိုက်တဲ့အတွက်ကျွန်တော်လူပြစ်သွားတယ်လူပြစ်သွားတော့နောင်လဲလူချင်းသိပေါက်လာတယ်လက်ရှိလူနေတဲ့အချိန်မှာလဲဟိုကိုယ်စိတ်ထဲမှာဝမ်းသာပီတိပေါ့သူများမလုံနိုင်တဲ့အလုပ်ပြောရမယ်ဆိုရင်ကျွန်တော်အဖေဒီအမေဒီမလုံနိုင်သေးတဲ့အလုပ်ကိုအဖေဒီအမေဒီကိုသားလဲလှုပ်ခွင့်ရတယ်လို့ပဲသဘောထားပြီးတော့ကျွန်တော်ဝမ်းသာပါတယ်နောင်လဲလူပြစ်အောင်လဲကျွန်တော်တက်ပြီးတက်နိုင်တော့ကြိုးစားပါပရိဒဏ်များခင်ဗျာသွေးလူမဲ့သူဟာသွေးလူမဲ့လို့အစာပြုတ်ရည်ရည်ရွယ်လိုက်တာနဲ့ပင်စေတနာဌာနဖြစ်မြောက်ပြီးပဲဖြစ်ပါတယ်ဒါအပြင်သွေးလူခြင်းဆိုတာဟာပါရမီ7ပါးနဲ့လှူဒန်းခြင်းဌာနပါရမီသွေးဖောက်စင်နာကျင်မှုကိုတီးခန့်ရတဲ့အတွက်ခန္ဒီပါရမီတို့ကိုရရှိစေပါတယ်ဒီနေ့ခန္ဓာမှာစေနာရှင်အလှူရှင်များမှာအလှည့်ကျဆောင်းဆိုင်ကလှူဒန်းနေကြတဲ့မြင်ကွင်းများကိုပရိသတ်များကြည်နူးပွဲမြင်တွေ့ရမှာပါဖွဲ့သူဖွဲ့သားများအားလုံးလှူဒန်းပြီးချိန်မှာတော့ဒီနေ့ကျင်းပပြုလုပ်တဲ့ Peace Myanmar Group Company Limited ရဲ့သွေးလှူဒန်းပွဲအခမ်းအနားအောင်မြင်စွာပြီးမြောက်ခဲ့ပါတယ်ပါဝင်လှူဒန်းခဲ့တဲ့သွေးလှူရှင်ညီမငယ်တဦးရဲ့ဝမ်းသာပီတိစကားသံများကိုလည်းအခုလိုပဲကြားသိကြရပါတယ်ဒီလို PNG ကုမ္ပဏီอ่ะဗောနောညီညက်မမအဖွဲခွဲထားလို့ညီမသိရရဗောနောအခုလိုမျိုးသူကပါပရာဟိတလုပ်ငန်းနေလဲလှုပ်ဆောင်နေရဆိုတော့ညီမဒီနေ့လာရောက်လှူဒန်းခြင်းဖြစ်ပါတယ်အရင်တော့ကတော့နှစ်ကြိမ်လှူဘူးရဗောနောပထမတစ်ကြိမ်ဟာကျတော့ညီမအတီတယောက်တွဲတယ်လှူဘူးပါတယ်အခုဒုတိယကြိမ်ဟာကျတော့ဒီညီညက်မမနဲ့ပဲလှူပါတယ်အခုဒါတတိယတစ်ကြိမ်မြောက်ပါစိတ်ပန်းဆိုင်ရာတော့ကြိုတည်ပြင်ဆင်မှုတွေလို့တော့မရှိပါဘူးတွဲလှူရမယ်ဆိုတာနဲ့ညီမအရင်ပြောနေမိတာပါကိုရဲ့သွေးတစ်စက်နဲ့သူများဟာအသက်ဆက်နိုင်မယ်ဆိုလို့ရှိရင်ပဲအတိုင်းမသိဝမ်းသာမိပါတယ်ပရိဒဏ်များခင်ဗျာသွေးဒီအသက်ဒီသွေးတင်သွေးဖြင့်အသက်ကယ်ပါဆိုသည့်အတိုင်းသွေးဆိုတာလူတစ်ယောက်ကျန်းမာရှင်သန်ရည်တည်နိုင်မှုအတွက်အင်မတန်အရေးကြီးတဲ့အရာတစ်ခုပဲဖြစ်ပါတယ်အခုဆိုရင် Peace Myanmar Group Company Limited မှအဖွဲ့သူအဖွဲ့သားတွေဟာသွေးလိုအပ်နေသူတွေအသုံးပြုနိုင်ဖို့အတွက်မုံမြက်လာတဲ့သွေးလှူဒန်းခြင်းအခမ်းအနားကိုဒီနေ့မှကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်ပရိသတ်များလည်းအခုကျွန်တော်ရိုက်ကူးတင်ဆက်ပေးလိုက်တဲ့ Peace Myanmar Group Company Limited မှအဖွဲ့သူအဖွဲ့သားတွေရဲ့သွေးလှူဒန်းခြင်းအခမ်းအနားကိုကြည့်ရှုပြီးကြည်နူးပီတီဖြစ်ကြရလိမ့်မယ်လို့မျှော်လင့်ကျွန်တော်တို့အစီအစဉ်အနေနှုတ်ဆက်လိုက်ပါရစေခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ